ဘသူကမှစကားတခွန်းတလေမပြောတော့ဘဲနဲ့အခန်းထဲမှာခေတ္တတိတ်ဆိတ်သွားချိန်မှာစတင်သတိဝင်လာသူကျွန်တော်ဖြစ်ပြီးတော့မှ secret မိခိုးတွေကိုအတွင်တွင်ရှိုက်ဖွာနေတဲ့ခွေးရဲကောင်အနီးကိုတုခဲ့သွားလို့ခွေးရဲကောင်ပြောအိုက်ပြီအမှုကကျွတ်တို့စတင်ဂိုင်တွေရတာမဟုတ်ဘူးဗျအဲ့တော့ဘာဖြစ်လဲဘယ်ကနေစဘလို့ပြန်လိုက်ရမလဲမသိဘူးအတော်လေးတောင်မှစိတ်ထဲမှာကတိအောင်ဖြစ်နေမိတယ်ဒါစိတ်ကတိကောင်ဖြစ်စရာမှမဟုတ်တာအိုက်ပြီရဲ့ဒါဆိုလို့ချင်းဒီကိစ္စကိုဘလို့ဆက်ပြီးဂိုင်တွေမလဲဆိုတာခွေးရဲကောင်စဉ်းစားမိပလားကိုရဲကောင်ကသူ့လက်ထဲက secret ကိုချီမွှားလို့မိသက်လိုက်ပြီးနဘေးကအမိုက်ချင်းတဲ့ကိုပြစ်ထည့်လိုက်တာအမ်ဘီကျုံနာမည်စားပလင်းရဲကောင်ပါဒီစကားကိုကြားတဲ့ကကျွန်တော်ကအင်မတန်မှဝမ်းမြောက်ဝမ်းသာဖြစ်သွားပြီးရှင်ထဲမှာလည်းအလုံးကြီးကြာသွားတယ်လို့ခံစားရတယ်အဲ့ဒီကကြားမှာလူစစ်စစ်ကနေချောင်းနှကမ်းမွေးတက်ထားတဲ့ကိုလက်ရံနဲ့အလုံးကမှတန်သေးတန်ကြောင်နိုင်လာတဲ့ဦးစန်းလူတို့ကလှုပ်လှုပ်ရှားရှားဖြစ်လာကြပြီးပလေးရရှိကိုကဲပြောစမ်းတခြားထူးခြားတာဘာတွေရှိသေးလဲပြောစမ်းမအောင်လူအပ်တဲ့ file တွေဒီစာတွေအသိလောက်ထားပြီးပလားဟုတ်ကဲ့အကုန်လုံးကိုအသိလောက်ထားပြီးပါပြီထူးထူးခြားခြားဖြစ်တာကိုဆက်ပြောအောင်လीဘာရှိသေးလဲထူးထူးခြားခြားဖြစ်တယ်လို့ပြောရင်ရနိုင်တဲ့အချက်ကတော့တခုပဲဗျဒေသူဦးဝင်းလန်ကရေလန်းခီးကနေပြန်လာပြီးအင်ရောက်တဲ့ခါမှာခရယံဝန်ထမ်းတွေပြောတယ်တင်းမော့အော်အော်ဆွဲတန်တွေကသူ့အထွက်မကောင်းတဲ့နမိတ်ဆိုပြီးတော့မှအမျိုးမျိုးသူထင်သလိုဒေးပဲဖွင့်တယ်ဟုတ်ပြီအဲ့ဒါထားပါတော့ဒီမှာအင်ဘော်ရီအင်စီဒီဘယ်နှစ်ယောက်လောက်ရှိလဲဓမင်းချက်ဖွားကြီးရဲ့အင်ဘော်မလေးရဲ့ဒရဝန်ကလားရဲ့ရှိပါတယ်ကိုဝင်းလန်အသက်ခံရတဲ့အချိန်မှာသူတို့ဘယ်ရောက်နေကြသလဲသူတို့တွေအဲ့ဒီအချိန်အိမ်မှာတယောက်မှမရှိကြပါဘူး။ဘာဖြစ်လို့လဲ။အိမ်ပေါ်နဲ့ဓမင်းချက်ကအကြောင်းကြောင့်မရှိဘူးဆိုရင်တော့မှဒလဝံကလာရှိရမယ်မလား။ပုံမှန်ရဆိုရင်တော့ဟုတ်ပါတယ်။သူတို့၃ယောက်လုံးကလည်းအိမ်မှာအများနဲ့ရှိနေတဲ့ကြတဲ့လူကြီးတွေကြီးပါပဲ။ဒါပေမဲ့အခုကိစ္စမှာတော့ဒီနောက်တော့ပလေးရာရှိကဆက်ပြောဖို့အတွက်စကလုံးရွေးချယ်နေရတဲ့နှုတ်တော်ဆိုင်ပြီးသူတို့ရဲ့မျက်နှာကိုတစ်ချက်ကြည့်တယ်။ဦးဆောင်ပြီးမင်းမြတ်နေသူကိုလက်ရကပြောစရာချင်းပြောပါရဲရဲသာပြော။ဒီလိုပါ။အဲ့ဒီလိုသေးသူဦးဝင်းလိုင်ကခရောင်ကနန်းတွေပြောပြီးတဲ့နောက်မှာအထူးကြဆုံးစကားတစ်ခုကိုထပ်ပြောတယ်။ဘာလဲတို့။သူ့ကိုဦးကြည်ညွန့်ဆိုသူကလာတတ်လိမ့်မယ်တဲ့။ဦးကြည်ညွန့်ဟုတ်လား။ဟုတ်တယ်။ဒါပေမဲ့တေသူကတော့ဦးကြည်ညွန့်လို့မသုံးတော့ဘူး။ကြည်ညွန့်လို့ပဲသုံးလုံးသွားတယ်။သူ့ကိုကြည်ညွန့်လာတတ်လိမ့်မယ်တဲ့။ဟုတ်ပြီ။အဲ့ဒါဆိုရင်အိမ်မှာရှိတဲ့လူတွေကကူညီပြီးတော့စောင့်ချက်ပေးရမယ်ဝတရားမရှိဘူးလား။သူတို့ကထွက်ပြေးသွားကြတာလား။အဲ့လိုလည်းမဟုတ်ပါဘူး။အေးရှင်းအောင်ပြောစမ်းကွာဆက်ပြောစမ်း။ဒီလိုပါ။အဲ့ဒီလိုပြောပြီးတဲ့နောက်မှာတေသူဦးဝင်းလိုင်ကအိမ်မှာရှိတဲ့ထမင်းချက်အိမ်ပေါ်နဲ့ဒလဝံကလားတွေကိုမောင်းထုတ်လိုက်တယ်။ဘလို့မောင်းထုတ်လိုက်တယ်ဟုတ်လားဟုတ်ပါတယ်နင်တို့လည်းသွားကြတော့ငါတည်သွားရင်နင်တို့လည်းဒီအိမ်မှာဘာမှဆက်လို့စရာမလိုတော့ဘူးနင်တို့ကိုလာခပေးမဲ့သူလည်းမရှိတော့ဘူးဒီအိမ်မှာဆက်နေလို့လည်းလကားပဲဆိုပြီးတော့မောင်းထုတ်လိုက်တယ်အဲ့ဒါနဲ့ပဲသူတို့ကသွားကြရောလားသူတို့ကတော့သွားချင်တယ်မဟုတ်ပါဘူးဒါပေမဲ့အဲ့လိုကြီးမောင်းထုတ်နေတဲ့အခါကျတော့လေသူတို့ဦးကျောင်းကျောင်းဖြစ်သွားကြတယ်နောက်တော့ကသူတို့ကဦးဝင်းလိုင်ကိုတိမတဲ့ကြောက်ရသူတွေဖြစ်တယ်ပြီးတော့အရင်တည်းကလည်းဦးဝင်းလိုင်ကဒီလိုမျိုးထူးထူးဆန်းဆန်းနေပြောတတ်တယ်လို့ဆိုပါတယ်နောက်ပြီးတော့သူပြောတဲ့စကားလုံးတွေကလည်းမှန်တက်တယ်လို့ဆိုတယ်။ဘယ်လိုမျိုးကိစ္စမျိုးလဲ။ဩဥပမာသူ့ရင်ကသမင်းချက်ကြီးရဲ့ရွာမှာရှိတဲ့သမီးတယောက်တည်သွားတော့မယ်လို့ဆိုလို့ရှိရင်လေသူကသူပြောတတ်တယ်။အဲ့လိုပြောတဲ့အခါမှာသူကတုံတုံရင်ရင်ဖြစ်ပြီးအယူကြီးလို့ပြောတယ်လို့ဆိုရတယ်။တခြားကောဘာမှန်းတာရှိသေးတော့။အဲ့လိုပါပဲ။သူနိုင်ငံသားမှရှိတဲ့ဆွေမျိုးသားချင်းတယောက်တည်ဆုံးတော့မယ်ဆိုတဲ့အခါမှာလေသူကအလိုလိုကြိုသိနေတယ်။ရောက်ရခဲ့ပြီးသူ့ဆွေမျိုးအတွက်ကိုပူပင်တော့ကရောက်နေတယ်။ဒီအချိန်မှအကြောင်းမကြားရင်လေမိတော့မှမဟုတ်ဘူးဆိုတာမျိုးနဲ့ကတော့ငင်းနေရှောက်ပြောဆိုနေလေးရှိတယ်လို့သိရပါတယ်။အဲ့ဒီကိစ္စကောအမှန်တိုင်းဖြစ်သွားလား။သူ့နိုင်ငံရဲ့ခြားဆွေမျိုးတွေကကောအမှန်တကယ်ပဲတည်ဆုံးသွားသလား။ဟုတ်ပါတယ်တည်သွားပါတယ်။ဒါဆိုလို့ရှိရင်တော့တမျိုးကြီးပါလား။အဲ့ဒီလိုမကြကြတဲ့တူကိုလက်ရကဘလို့ဆက်လက်မင်းမြန်မယ်မသိတော့ဘဲနဲ့သူ့ရဲ့နှကမ်းမွေးကိုပုတ်သက်လို့ဟိုကြီးတလူဒီကြီးတလူလို့နဲ့ဦးချောင်းချောင်းဖြစ်နေတယ်။ဒီအချိန်မှာလွန်ကုန်မှတန်သေးတန်ချောင်းပြောနိုင်လာတဲ့ဦးဆန်းလွင်ကနေပါဦး။အဲ့လိုရှင်းဖြစ်မာတွေသူများတင်မာတွေကိုကြိုသိနေလို့အခုသူ့ကိုသူတည်မယ်လို့ပြောတဲ့အခါမှာအင်းရှိလူအလုံးကယုံကြည်တယ်ဟုတ်လားဒီသဘောပြောလို့ရသလားဟုတ်ကဲ့အဲ့လိုပြောရင်လည်းရပါတယ်ကဲဟုတ်ပြီအဲ့ဒီကမှာတို့တွေကလူသက်မှုတစ်ခုကြုံဆောင်ရမှာကိုကြောက်လို့လားတို့သခင်အဲ့ဒီလိုမျိုးအသက်ခံပြီးတော့အလုံးမရှိတဲ့အတူတူမထူးဘူးဆိုတဲ့စိတ်နဲ့ပြန်လာလားဦးဝင်းလိုင်စကားကိုကြောင်တာတက်တက်နဲ့ပြန်လာလားအဲ့ဒါကိုကဘလို့စစ်စစ်ထားတယ်လဲဘလို့တရုတ်ခွဲထားတယ်လဲပြောတို့မပြန်ကြဘူးဗျခဏရှောင်ပေးလိုက်ကြတာဘဲဟိုရှောင်တာလဲဒီထောင်လန်းထိတ်ကကကဆိုင်မှာတို့သုံးယောက်လုံးအထုပ်ပိုးတွေနဲ့သွားပြီးငိုတို့ထိုင်နေကြတယ်သူတို့ရဲ့သဘောကပါလို့ဩမတည်သွားဘူးဆိုလို့ချင်းသူတို့လာပြန်အလုပ်လုပ်ဖို့ပဲတည်သွားတယ်ဆိုလို့ချင်းလည်းရဲစခန်းကိုအကြောင်းကြားဖို့အဲ့ဒါဆိုရင်သူတို့တဲမှာအခုလိုကိစ္စတခုဖြစ်နေတယ်ရဲစခန်းကိုသွားပြီးငါတို့အကြောင်းကြားတာမကောင်းဘူးလားဆိုတဲ့အတွေးခေါ်မျိုးကိုတွေးတဲ့သူပါမသွားဘူးလားမပါဘူးလို့လည်းမဆိုနိုင်ဘူးဒါပြင်ဘာဖြစ်တယ်လဲဖြစ်တာကတော့တည်သူဦးဝင်းလန်ကိုယ်တိုင်ကိုပလေးထနာကိုအကြောင်းကြားဖို့အတွက်စံတာမရှိလို့ပဲအဲ့ဒီခါမှာအလွန်ကမှတန်သေးတယ်များနိုင်လာတဲ့ဆုံးလောက်ကိုဆက်လွင်ကလည်းဗာမေးကွန်ကိုဆက်မေးရမှမသိဖြစ်လို့ကိုယ်လည်းရလိုပဲအခမ်းအနားရည်ကိုဟိုကြည့်တီကြည့်နဲ့တစုံတရာကိုစဉ်းစားတွေးခေါ်တယ်လို့ဟန်ရေးပြပြီးဦးကျောင်ဖြစ်သွားရပြန်တယ်။
ဒီအခါမှာအနေငယ်ဖြူပြဲဖြစ်စားပြုနေတဲ့အမှုလမ်းကြောင်းသဘောကိုဝင်ရောက်ထိန်းသိမ်းတဲ့သဘောနဲ့ကျွန်တော်ကနေုံမေးစရာတွေကအများကြီးရှိနေတယ်။မရှင်းလင်းတာတွေအများကြီးဖြစ်နေတယ်။ကျွန်တော်ရဲ့ကောသတင်းကြော်စောမှုကိုအတိမတ်ပြုလေးစားတဲ့ပုံစံနဲ့ဟုတ်ကဲ့မေးပါစရာ။ဘာတွေများမေးမှပါလိမ့်။လူသက်သမားကဗာပြစည်းကိုသုံးပြီးတော့မှတတ်သွားတယ်။ချွန်ထက်တဲ့လက်နဲ့လို့ယူဆရပါတယ်စရာ။တစ်ချက်တည်းနဲ့အသေးထိုးတတ်သွားသလား။ဓာတ်ပြဖို့များပါလေ။ဓာတ်ထဲမှာမှဥကျုံနဲ့ဓမြောင်ပြဖို့များတယ်။အဲ့ဒီဓမြောင်နဲ့ထိုးတတ်ပြီးဓမြောင်ကိုပါပြန်လဲယူဆောင်သွားတာပါ။သူတို့နှစ်ယောက်တပ်ပုတ်ထားတဲ့လက္ခဏာရှိသလားမရှိပါဘူးခင်ဗျာအလင်းအငိုင်းမှာထိုးခံလိုက်ရပုံရပါတယ်လူသက်သမားကဘယ်ကနေဘလို့ဝင်လာတာလဲအဖော်ဘသူပါတယ်အခုဒီမှာကျွန်တော်တို့လမ်းကြောင်းတွေဆွဲပြထားပါတယ်စာရွက်ပေါ်မှာလည်းဆွဲထားပါတယ်ခြံထဲမှာလည်းလေးလာလို့ရပါတယ်ဒီလိုပြောပြီးပလေးအရာရှိကစာရွက်တရက်ကိုထုတ်ပြီးလူသက်မှုနဲ့ပတ်သက်လို့သူ့ရဲ့ကောက်ချက်အချင်းနဲ့ဆွဲထားတဲ့လမ်းကြောင်းပုံစံတွေအိမ်ပုံစံတွေကိုကျွန်တော်တို့ကပြပါတယ်ဒီကကျွန်တော်နဲ့ဦးတင်ကြီးကဒီပုံစံတွေကိုရှေ့ဆုံးကနေပြီးဝင်ရောက်တာဝန်ယူကြည့်ရှုပြီးတဲ့နောက်ဦးတင်ကြီးကဒီနေရာမှာမရှင်းတာတခုရှိနေတယ်ဟုတ်ကဲ့ပြောပါစရာဒီမှာဆွဲထားတဲ့ပုံစံအရဆိုလို့ရှိရင်လူသက်သမားကပြတင်းပေါက်ကဝင်လာတယ်ပေါ့ဟုတ်လားဟုတ်ပါတယ်စရာခြံထဲကနေပြီးတော့သူကပြတင်းပေါက်စီတီကိုရှောက်လာတယ်ခြံကပုံလေးပင်နေနဲ့ကာထားတဲ့အတွက်ကြောင့်တချို့နေရာတွေမှာခွေးတို့ပေါက်တွေလူဝင်ပေါက်တွေရှိနေတယ်အဲ့ဒီတဲကနေပြီးတော့မှဒီပြတင်းပေါက်နားတွေရှောက်လာတဲ့ခြေရာကိုစာရွက်ပေါ်မှာတည်တည်ကြာဆွဲပြထားပါတယ်ကျွန်တော်တို့အခုကြည့်မယ်ဆိုရင်လည်းနည်းနည်းကြည့်လို့ရတဲ့အထိထင်ချင်နေပါသေးတယ်ကဲကောင်းပြီပြန်ထွက်တော့ဒီလမ်းကြောင်းတိုင်းပြန်ထွက်တယ်ဟုတ်လားဟုတ်ပါတယ်ဆွဲထားတဲ့အတိုင်းပါပဲအဲ့ဒီလမ်းကြောင်းတိုင်းပဲကြွေပြီးတော့မှပြန်ထွက်သွားပါလေ။တကွတော့ရှိတယ်။စာရွက်ထဲကပုံကိုကြည့်ုံနဲ့မပြီးဘူး။တကယ်မြင်နေတာကိုကြည့်မှပဲဖြစ်မှာပဲ။ဟုတ်ပါတယ်။ဒါကြောင့်ကျွန်တော်ဒီမြင်နေတာတွေကိုမပြည့်စည်စေအောင်ထိန်းသိမ်းထားပါလေ။ဆရာတို့ channel စီမီလေးလာလို့ရပါတယ်။ကျွန်တော်တို့ယူဆချက်အရဆိုလို့ရှိရင်တော့ဒေသူဦးဝင်းလန်ကဒီပြင်ပေါ်မှာရက်နေတယ်။ဒါမှမဟုတ်ခန်းထဲမှာကောက်တုတ်ကပြန်စင်းကြန်ရှောင်းနေတယ်။အဲ့ဒီအချိန်မှာပဲလူသက်သမားကဒီမှာပြတာတဲ့ခြေရာတွေအတိုင်းဝင်လာတာပဲ။ channel မှာလည်းစင်းကြည့်လို့ရတယ်။အလေးငယ်မြည်သွားပြီးတော့ထိုးသက်ခံလိုက်ရတဲ့ပုံဖြစ်ပါတယ်။အလောင်းကြီးမွေးနေတာကရောအဲ့ဒါကိုတော့ကျွန်တော်တို့စုံစမ်းတော့မယ်ဒါပေမဲ့အလောင်းကိုရင်မွေးဖျန်းတာပုံရတယ်လို့လည်းယူဆလို့ရတယ်ကောင်းပြီလीကျွန်တော် channel စင်ပြီးစစ်ကြည့်မယ်လားဟုတ်ကဲ့ပါဆရာကြွပါဒီလိုပြောပြီးပလေးရာရှိကဥဆောင်လို့ကျွန်တော်တို့ channel ကိုခွဲယူသွားပါတယ်ကိုရဲကောင်ကနောက်ဆုံးမှ ADA ဆက်လိုက်ပါလာပြီးလူသက်မှုနဲ့စာရင် channel မှာပွင့်နေတဲ့လှပတဲ့ပန်းကင်းတွေကဒါအမှုပညာပစ္စည်းတခုလို့တစ်စင်းစင်စိုက်ကြည့်နေတာကိုထူးဆန်းစွာတွေ့မြင်ရတယ်ဒါလူသက်သမားရဲ့ခြေရာတွေပါပလေးရာရှိကလည်းညွန့်ညွန့်ပြတဲ့အထွတ်မြေပြင်မှာခရီးအထင်ကျန်နေတဲ့ခြေရာတွေကိုကျွန်တော်တို့ခေါင်းဆိုင်ဝင်မတက်လေ့လာကြရတယ်။မြေပြင်မှာရှင်ဆန်တဲ့မြေပြင်ဖြစ်ပြီးတော့မှအခါလွန်မိုးတွေကြောင့်ရေခတ်ဖို့ဖြစ်နေတဲ့အတွက်ခြေရာတွေကတရက်လွန်သွားတဲ့အချိန်အောင်ကြီးစုလေ့လာလို့ရလောက်အောင်ထင်ရှားနေသေးပြီးထူးဆန်းအောင်ဖွယ်ရာကောင်းတာကတော့ဒီခြေရာတွေဟာအနေထားအပြင်အတော်လေးသေးသွယ်နေခြင်းပဲဖြစ်ပါလေ။မိမတယောက်ဖြစ်တယ်ဗျ။ကိုလေးရကသူ့ရဲ့ကြောင်နှခမ်းမွေးကိုလက်နဲ့ပုတ်တဲ့အင်ကဒီလိုပြောလိုက်လို့တော့အလွန်ကမှတန်လေးတန်များနိုင်လာတဲ့ဆုံးတော့ဦးဆန်းလွင်ကစူကောင်းစူနိုင်တယ်။ဒါပေမဲ့သူစဉ်းစားကြရရှိသေးတယ်ဗျ။ပါများလေဗျအဲ့ဒီလူဘေးကနေပတ်ဝင်လာတာကတော့ဟုတ်တယ်ဒါပေမဲ့ပတင်းပေါက်ကနေတွေ့ပြီးဝင်လာတဲ့ခြေရာမရှိဘူးဗျကိုစန်းလွင်ရဲ့အဲ့ဒီစကားကိုတော့ကျွန်တော်ဦးထင်ကြီးနဲ့ခေါင်းကြီးလက်ခံမိပြီးတော့မှတစ်လျှောက်လုံးကိုစန်းလွင်ကိုအထင်သေးခဲ့သမျှကိုဘသာကိုတန်တရားပြန်ဝင်လို့ကိုကများတစ်ပတ်သက်သူတစ်ပါးကိုအထင်သေးမိလေသလားအထွေဝင်မိတယ်ဦးစန်းလွင်ပြောခဲ့တဲ့အချက်ကအင်မတန်မှထိရောက်ပြီးလက်တွေ့မှာလည်းတကယ်ကိုအရေးကြီးတဲ့အချက်ဖြစ်တာကိုကျွန်တော်အနေနဲ့ဘယ်လိုပဲဖြစ်စီကမှငြင်းလို့မရဘူးဦးစန်းလွင်ရဲ့စကားကိုသူ့ရဲ့အခြေဆုံးယင်းနည်းဆုံးလုပ်ပေါ်ကံမဖြစ်တဲ့ကိုလက်ရာကငြင်းနဲ့ဆိုမရှိပဲနဲ့ဟုတ်သားပဲဗျဟုတ်တယ်ကျွန်တော်အဲ့ဒါမမြင်မိဘူးအဲမိမချီဟုတ်တယ်မိမကပတင်းပေါက်ကနေတွေ့တတ်တယ်ဆိုတော့လေအေးလေလူသက်သမားဆိုတော့လည်းမပြောနိုင်ဘူးဗျတွေ့တတ်ရင်လည်းတက်မှာပေါ့မဟုတ်ဘူးဗျကျွန်တော်ပြောနေတာတွေ့တတ်တဲ့ချီဟာမရှိဘူးပြောနေတာဟုတ်တယ်ဗျအဲ့ဒါတော့ဟုတ်တယ် sorry ဗျကျွန်တော်ကနည်းနည်းလေးတွေးခေါ်တာဆော့သွားတယ်ကိုလက်ရကဦးစလင်းကိုဒီလိုတောင်းပန်လိုက်ပြီးအမှုနဲ့ပတ်သက်လို့ဘာစကားမှဆက်မပြောတော့ဘဲနဲ့ဟိုဒီဒီကြည့်ရှုလို့သူ့အနေနဲ့အကောင်းဆုံးဖြစ်အောင်တက်ဆန်းသမျှလေ့လာနေပါတယ်ကျွန်တော်တို့အနေနဲ့ကလည်းမိတို့မိဘဝင်ပြောင်းမှမသိဖြစ်နေပြီးဦးဆန်းလွင်ကသာဦးဆန်းလွင်အဲ့ဒါဆိုရင်ခမရအမြင်ကဘယ်လိုတော့များပြောပါဦးမဟုတ်ဘူးဗျကျုပ်အမြင်ရဆိုလို့ရှိရင်တော့နေုံဗျကျုပ်မပြောနိုင်သေးဘူးအော်မသိပါဘူးကျုပ်တို့ကခမရတခုခုများတွေ့ထားသလားလို့မဟုတ်ဘူးဘာမှလည်းမတွေ့သေးဘူးဘာမှလည်းမကြည့်ရသေးဘူးကျွန်တော်မပြောနိုင်သေးဘူးပြောလိုက်ရင်ခုနကကိုလက်ရလိုပဲဆန္ဒဆိုးရဖြစ်သွားလိမ့်မယ်ကျွန်တော်ကဦးဆန်းလွင်ကိုတော့လကောင်းကိုလက်ရကိုတော့လကောင်းဒီအမှုပမာတိလို့ဆုံးဖြတ်ပြောဆိုရခြင်းနဲ့ပတ်သက်လို့အလွန်ပဲချင်တဲ့ပီတိဖြစ်မိပါတယ်။ဘာကြောင့်လဲဆိုတော့အရင်ကကဆိုလို့ရှိရင်တော့ဦးဆန်းလွင်ကကျွန်တော်ကိုကောကျွန်တော်နဲ့ဆိုင်ပူပြီးဆိုတာကကိုရဲကောင်ကိုကောအလွန်ကမမနာလို့ဝန်တိုစိမ့်နဲ့ဟိုပြောဒီပြောပြောခဲ့သူတွေဖြစ်ပါတယ်။မိတို့ပဲပြည့်စည်ကမှုသူတို့ကလည်းအင်းစင်စီယန်ကြီးကနာမည်ကျော်ဆောင်းတော်ကြီးများနီးတူအခုကိစ္စမှာအတွေ့အပေါ်ရှိကြအောင်အတွေ့အကြုံရှိကြအောင်ဒါအပြင်မတည့်သူမြင်တဲ့အမြင်နဲ့မဟုတ်ပဲနဲ့လူလူချင်းသူလူကိုလိုဆိုတဲ့စိတ်နဲ့ခွာကြည့်တဲ့အခါမှာသူတို့ကထင်သလောက်ညံ့သူတွေမဟုတ်ကြအောင်တွေးရှိလိုက်ရတယ်။သူတို့အခန်းထဲပပတ်လေခြံထဲပပတ်လေမှာတိုင်းလုံစားတွေကိုလိုက်လံရှာပွေးလျက်ရှိပြီးတော့ကျွန်တော်နဲ့ဦးထင်ကြီးကပလေရာရှိနေဟိုဒီဒီပြောပြီးအမှုရဲ့အခြေအနေကိုအခဲခံနေရတယ်
အမှုနဲ့ဘာမှမပတ်သက်တယ်လို့ဖြစ်နေသူတယောက်ကအထူးပြောပြစရာမလိုတဲ့ကျွန်တော်တို့ရဲ့မိတ်ဆွေကိုရဲကောင်ဖြစ်ပြီးတော့မှစီးကရမီကိုတွေကတပ်တွင်တွေမှုတ်ထုတ်နေတယ်။ကိုရဲကောင်ကလူပြိုကြီးတယောက်ဖြစ်ပြီးတော့မိမကိစ္စကင်းရှင်းလို့လူတစ်ပတ်သားကိုလည်းလုံးအင်မတန်ညာတာပြီးခက်ခဲနေတဲ့အမှုတွေကိုဖော်ထုတ်နိုင်တဲ့ဉာဏ်ပညာကိုပိုင်ဆိုင်လျက်ရှိပေမဲ့အားနည်းချက်တစ်ခုကတော့အဲ့ဒီစီးကရအလွန်ညွန်တောက်ခြင်းပဲဖြစ်ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးကျွန်တော်ကကိုရဲကောင်ကိုအဲ့ဒါလောက်ထိမတောက်တင်ကြောင်ဆွေးနွေးမှုပေမဲ့ကိုရဲကောင်ကခက်ပြုံးပြုံးနဲ့စလေးတောက်ခြင်းကသူ့အတွက်ကြောက်စရာမလိုကြောင်းသူကစလေးကိုတောက်တာမဟုတ်ပဲနဲ့ဖွာယုံသာဖွာခြင်းဖြစ်ကြောင်းကျွန်တော်ကိုရှင်းပြခဲ့မှုတယ်။ကျွန်တော်အနေနဲ့ခေါင်းတော့ဆက်ညှိပြီးတော့မှလက်ခံလိုက်ရပါတယ်။ကျွန်တော်အနေနဲ့ကလည်းကိုရဲကောင်ကို secret မိခိုးပြီးဘာကြောင့်ဒီလောက်မဟုတ်ထုတ်နေရတယ်လဲဆိုတာမျိုးအတန်တန်စဉ်းစားမိမှုတယ်။စလေးသမား secret သမားအတော်များများကမိခိုးတွေကိုရှိုက်သွင်းနေတာရှိပြီးတော့သူကမှုတ်မှုတ်ပြီးထုံနေတဲ့အတွက်ကြောင့်ကျွန်တော်အနေနဲ့ဒီလူ secret တောက်တာဟုတ်ရဲ့လားတတ်သမားဘေးလူကိုရွေးနေတာလားဒါမှမဟုတ်တကူးကူကိုစဉ်းစားလို့တဲ့အတွက်ကြောင့် secret လူအသုံးပြုကံပစ္စည်းတကူးကိုသဘောထားနေတာလားစဉ်းစားပါလေအခုကျွန်တော်စဉ်းစားတဲ့ချက်မှန်နေတာကိုတွေ့ရတယ်ကိုလက်ရနဲ့ဦးစန်းလင်းတို့ကအတန်တိတ်သွားပြီးတဲ့နောက်ပိုင်းဆောင်းတော်လက်တင်ကလေးကိုမျိုးအောင်ကလည်းကောင်းကျွန်တော်နဲ့ဦးတင်ကြီးကလည်းကောင်းဒီအမှုနဲ့ပတ်သက်လို့ဝင်ရောက်မှုတစုံတရာမပြုတ်မိပဲနဲ့ပလေးရာရှိပေးတဲ့ဖိုင်တွေတွေနဲ့ပလေးရာရှိပြောပြတဲ့အမှုအခြေအနေကစိတ်ငုံဝေဖန်မိပါတယ်တိုးတော်လည်းဒီအချိန်မှာမထင်မှတ်ပဲနဲ့အချောင်းတရားကပေါ်လာပြန်တယ်ကိုရဲကောင်ရဲ့စကားပဲဖြစ်ပါတယ်ကိုရဲကောင်ကပလေးရာရှိကိုအဲ့ဒီခြေရာတွေကလူသက်သမားရဲ့ခြေရာလို့ဘသူကများကောက်ချက်ဆွဲခဲ့တယ်လည်းမသိဘူးဗျာကျွန်တော်အနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့ဒါလူသက်သမားရဲ့ခြေရာမဟုတ်ဘူးအဲ့ဒီလိုပြောချလိုက်တယ်ပလေးရာရှိကကျွန်တော်တို့ကသာခရူထားအလေးမှုထားပြီးတော့မှကိုရဲကောင်လို့စားပလင်းတရားကိုစိတ်ထဲမှာခရူထားဖို့မရပဲနဲ့ဒီလိုပြောဆိုခံရတဲ့အတွက်ကိုဆက်ဆက်ခါနာသွားတဲ့ပုံစံနဲ့နေပါဦးမင်းကအဲ့လိုဝင်ပြောမင်းကဘာကောင်မှုလို့တော့အဲ့ဒီလိုကိုရဲကောင်ကိုရိုင်းဆိုင်စွာနဲ့ပြောဆိုဆက်ဆံပြီးထိုးချိတ်ပြတဲ့ထိုင်ရကထားရလိုက်တယ်ကျွန်တော်ကပုဂ္ဂိုလ်ဆွဲထားတယ်လို့ကိုကကိုမထင်မိပေမဲ့ဒီလိုရာဇမှုပလေးရာရှိတယောက်ကကိုရဲကောင်ကိုထိုးမှကြိတ်မှလုပ်တဲ့ကိစ္စကိုတော့လက္ခဏာစမရှိတဲ့အတွက်ကြောင့်ဟေ့တော်နဘေးကနေပြီးဒီလိုလှမ်းပြောလိုက်ပါတယ်ရာဇောကကိုရဲကောင်ကိုဂယူထားချောင်းယုံမှုမရှိပေမဲ့ကျွန်တော်ကိုဂယူထားချောင်းယုံမှုရှိနေတဲ့အတွက်ကြောင့်ဟိုဆရာဟုတ်ကဲ့ဆရာကတားရင်ကျွန်တော်ကရမ်းမှာလားဒါပေမဲ့ तू ကဘာမှမလို့ဒီလိုစကားလာပြောနေရတာတော့ तू ဘာလုပ်လဲဆိုတာကိုခင်ဗျားသိသလားဩဩဒါတိနှမမတောင်ပြောမိလိုက်ပြီးမှရာဇဝုကကျွန်တော်နဲ့တွဲနေပြီးအခုလိုပါလာတဲ့ဒါပြင်ကျွန်တော်ကဝင်ရောက်ကာကွယ်ပေးတဲ့သူကစားပလင်းရဲကောင်ဖြစ်ချောင်းကိုသူ့ဘာသာသူလူလျောက်တီးသွားပုံရတယ်။ဒါကြောင့်မကျွန်တော်ကိုမျက်နှာချူသွေးလို့ကိုရဲကောင်ကိုလှည့်ပြီးအတိမပြည့်တဲ့ပုံစံနဲ့ဟုတ်ကဲ့ဟုတ်ကဲ့ဟိုဘာကြောင့်ထင်တယ်ဆိုတာကျွန်တော်သိချင်တာပါပဲ။ကျွန်တော်ကတော့ဒါလူသက်သမားရဲ့ခြေရလို့ထင်ပါတယ်။ဒါလူသက်သမားရဲ့ခြေရမဟုတ်ဘူးလို့ဒီကနောင်ကြီးကပြောတယ်။အဲဒီကနောင်ကြီးဆိုတာကျွန်တော်ထင်မမှားဘူးဆိုရင်စားပလင်းရဲကောင်ဖြစ်ပါလိမ့်မယ်။အဲ့ဒါဘာကြောင့်ဒီလိုထင်ရတယ်လဲဆိုတာလေးတော့သိချင်ပါလေဒီပလေးရာရှိမေးလိုက်တဲ့မိကွန်းကကျွန်တော်တို့လည်းသိချင်တဲ့မိကွန်းဖြစ်တာကြောင့်ကိုရဲကောင်မိတို့မိကွန်းပြန်လဲဖြေချမယ်ဆိုတာကိုဝိုင်းပြီးနားဆွင့်နေမိကြတယ်ကိုရဲကောင်ကကျွန်တော်ပြောရမှာလဲခက်တော့ခက်တယ်ဘာကိစ္စတရားကိုလူတသမားချီရလို့ထင်ရတယ်ကျွန်တော်မိမယ်ခြံထဲမှာအုံးမင်းကြီးရှိတယ်အုံးသီးချွေကိုကလေးတွေကဝင်ဝင်ပြီးကောက်လို့ရှိတယ်အုံးသီးတွေကကြွေကြတာကိုဝင်လာတဲ့အပေါက်ကလည်းကြည့်တယ်မန္တာပြောလို့ရှိရင်ကလေးတွေရောက်ပဲဝင်လို့ရမယ်ခွေးတို့ပေါက်တော့ဒါပဲအပေါက်အဲ့ဒါလေးကနေလူသက်သမားကဝင်လာမယ်လို့ခင်ဗျားတို့ထင်ရင်တော့အလောင်းကြီးကိုဒီလိုမွေးကြံသွားတက်ဖြတ်ပြီးလှုပ်သွားတယ်လူသက်သမားကိုခင်ဗျားတို့အထင်သေးရရောက်နေတယ်။ပလေးရာရှိကဦးတင်ကြောင်ဖြစ်သွားပြီးကိုရဲကောင်မျက်နှာကိုနားမလဲတယ်လို့လှမ်းကြည့်တော့ကိုရဲကောင်ကဒီရာတွေကတော့အထက်လက်အထောက်ထားတွေကိုဖယ်ထားလိုက်ဦး။ရိုးတနဲ့တွေးကြည့်ရင်တော့မှသိတာနေပါတယ်။လူတယောက်ကိုတွေးနေတတ်တယ်။ပြီးမှတခါအလောင်းကိုတွေးဒီပေါ်မှာနင်းစီရင်နဲ့ဖြန်းပြီးထွက်သွားတဲ့လူသက်သမားတယောက်ကအဲ့လိုမျိုးခြံစည်းရိုးခွေးတို့ဘက်ကနေဝင်လာမယ်လို့ခင်ဗျားတို့ထင်နေတယ်ဆိုတာလွဲနေတယ်မဟုတ်ဘူးဗျလူတယောက်မှသူ့ရဲ့စိတ်ပိုင်းဆိုင်ရာအာသာချက်တွေရှိတယ်ဒီလိုလူမျိုးကဘရောမခွေးတို့ဘက်ကဝင်လာမယ်လူမျိုးမဟုတ်ဘူးခုနကခင်ဗျားတို့ပြောတဲ့ခြေရာကဲတက်ရှင်းအောင်ပြောလို့ရှိရင်တော့ခင်ဗျားတို့ပြောတဲ့လူသက်သမားခြေရာဆိုတာကမဟုတ်ဘူးဗျအဲ့ဒါကခုနကျွန်တော်ပြောသလိုပဲအုံသီးကြွေကြတာကိုဝင်ခိုးကောက်တဲ့ကလေးတယောက်ရဲ့ခြေရာပဲဖြစ်တယ်ခင်ဗျားတို့ကိုကျွန်တော်ပြောပြမယ်ဒီလိုဆိုပြီးကိုရဲကောင်ကကျွန်တော်တို့တအုပ်လုံးကိုခေါ်ဆောင်ပြီးခြံထဲကိုဆင်းတယ်ခြံထဲမှာရွှံပွက်တွေအထိုက်လျောက်ရှိပြီးသွားလို့လာလို့မကောင်းအောင်မြက်တွေကလည်းထူထပ်နေလင်းကစားကျွန်တော်တို့ကတာဝန်ရလူသက်သမားလိုယူဆတဲ့ခြေရာအတိုင်းလိုက်ပြီးတော့မှကြည့်ရှုကြတယ်။ဒီအခါကျမှကိုရဲကောင်ပြောတဲ့စကားကမှန်ကန်ကြောင်းကျွန်တော်တို့တွေးကြရတယ်။ကိုရဲကောင်ကရာဇဝုတနည်းအားဖြင့်ပြောရရင်အဲ့ဒီခေတ်ကာလကပြည်ထောင်စုကိုတာဝန်ယူထားတဲ့ပုဂ္ဂိုလ်ကဒါကလေးတယောက်ရဲ့ခြေရာပဲဗျ။ခြေရာကအရန်ကိုသေးသွဲလုံးနေ။နောက်ပြီးတော့အခုချိန်မှာလက်လက်ဆက်ဆက်မရှိတော့ဘူးဆိုပေမဲ့ကျွန်တော်တွေးကြုံရကိုလေးချင်းဘလောက်မှမရှိတဲ့လူတယောက်ရဲ့ခြေရာဆိုတာကိုသိတယ်။ကလေးရဲ့ဥတီချက်ကိုကြည့်လိုက်။ဒီခြေရာရဲ့ရှေ့မှာအုံသီးတွေးကြထားတဲ့မြေနေရာရှိတယ်။အုံသီးတွေးကြထားတဲ့အရာကြီးဟောဒီမှာကြည့်ကိုရဲကောင်ကအဲ့ဒါလိုလက်ညှိုးထုတ်ပြပြီးသူ့ရဲ့အတွေးကိုဆက်လက်ရှင်းပြတယ်။ကလေးကအဲ့ဒါကိုလာကောက်တာ။အဲ့ဒါကလူသက်သမားမဟုတ်ဘူး။သူ့ဘာသာအုံးကြီးကိုသူ့ချန်ထဲမှာလာကောက်နေကြကလေးတယောက်လေ။တနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင်တခုလေးပေါ့ဗျာ။ဒါပါပဲ။ဒါပေမဲ့တခုရှိတာက
ဒီကလေးဒီလိုလာတာကိုဦးဝင်းလန်ကပရင်းဘောက်ကနေမြင်သွားပြီးလှမ်းអော်တယ်လှမ်းអော်တယ်ဆိုတာကိုဘယ်လိုလုပ်သိလဲဗျပြီးရင်ပြပြမယ်အခုစကားကိုဆုံးအောင်နားထောင်လိုက်ကလေးကိုသူလှမ်းអော်လိုက်တယ်အဲ့ဒီအချိန်မှာပဲကလေးကဒီအုံးသီးကိုပြစ်ချပြီးပြန်ပြေးသွားတယ်ကလေးပြစ်ချလိုက်တဲ့အုံးသီးຢာကိုခင်ဗျားတို့ဟိုမှာကြည့်လို့ရတယ်တွေ့လားအုံးသီးကဟိုဘက်ရောက်နေပြီဟုတ်သားပဲနော်ကလေးကိုလှမ်းអော်တယ်ဆိုတာအိမ်ပေါ်ရင်းနဲ့ပတ်ဝန်းကျင်ကလူတွေရဲ့ပြောကြားချက်အရမှန်းဆပြီးပြောတာပဲအမြဲတမ်းအဲ့ဒီလိုဖြစ်နေကြဆိုပဲချီယာကိုချီအောင်နဲ့သူတို့နှစ်ယောက်ပြိုင်နေဆုံကြတယ်ဆိုတာဘယ်လိုဖြစ်လို့ပြောနိုင်တာလဲဒါကလည်းမှန်းဆချက်ပဲတတ်တဲ့ပစ္စည်းတွေနဲ့လူတွေလောင်းကိုကိုယ်တိုင်ထားရမစစ်စေးရတဲ့အခါမှာဖြစ်တဲ့အနေအထားတွေကတစ်စက်ဒီလိုပဲခောက်ချက်ဆွဲယူရတယ်ဒါဆိုရင်လူသက်သမားကဘယ်ကဝင်လာတာလဲအိမ်ရှိကပဲဝင်လာတာလीဘယ်လိုဝင်လာတာလဲဘာသိလို့စားမှမရှိဘူးအလောင်းကိုသူပြန်သွားတာရေမွေးမဟုတ်နိုင်ဘူးရေမွေးတကာထပ်ပူပြီးအနှံ့ပြင်းတယ်ပလင်းနဲ့တည်တည်ကြာထိလာတာမျိုးမဟုတ်ဘဲနဲ့ပလတ်စတစ်လိုအိမ်ငယ်မျိုးနဲ့ထည့်ပြီးမလုံလို့စိမ့်ချထားခဲ့တဲ့ပုံဒါမှမဟုတ်ရင်လူသက်သမားကလက်အေးဆွထားပြီးတော့လက်အေးမှာအဲ့ဒီဆင်းနဲ့ပေးချန်ထားပုံရတယ်။အိမ်ရှိကလည်းဒီခန်းထဲဒီတောက်ရှောက်မှာအဲ့ဒီဆင်းနဲ့ရနေတယ်။ချက်ချင်းဆိုရင်တော့တတိထားမိစရာမဟုတ်ဘူး။ကျုပ်တည်တည်ကြာအနမ်းခံကြည့်လို့သိရတာ။ကျွန်တော်တို့ကကိုရဲကောင်ရဲ့စကားကြောင့်ဒီအမှုကိုတပေတပန်းခိုင်တွဲရင်ဆိုင်ရနိုင်မယ်ရင်းမိလာပြီးတော့အလွန်တက်ကြွလာပုံရတဲ့ဆောင်းတော်ကလေးကိုမြို့အောင်ကဒါဆိုရင်အုံးသိဝင်ခိုးတဲ့ကလေးကလူသက်မှုကိုမြင်သွားနေတာပေါ့။ဒါပေါ့လူသက်သမားကိုလည်းမြင်လိုက်နေတာပေါ့။ဒါပေါ့ဒါဆိုရင်ဒီကလေးကိုတွေ့အောင်ရှာနိုင်မလွယ်တော့ဘူးဗျ။ဗျာမလွယ်တော့ဘူးလူသက်သမားကလည်းကလေးကိုမြင်သွားမှာပဲလေအင်းစင်စီယံတွေကိုကျွန်တော်တို့ပြန်ရောက်ချိန်မှာကလေးတယောက်အသက်ခံထားတဲ့အကြောင်းထိုင်ချက်ဖွင့်တမ်းကိုကြားလိုက်ရပါတော့တယ်တေဆုံးသူကလေးကကြွက်ပြေလို့အမိရတဲ့မျက်နှာမင်းကလေးတူဖြစ်ပြီးတော့မှလက်လုံးလက်စားမိပါတွေကပတ်ဖွာလာသလိုပညာလည်းမတက်ရှာသူဖြစ်ပါတယ်ကျွန်တော်တို့ရဲ့လေးလာတွေ့ရှိချက်တွေအရကြွက်ပြူကတေဆုံးခဲ့ပြီးတဲ့ဦးဝင်းလိုင်ရဲ့ခြံထဲကိုအုံသီးကြွေကိုခိုးဝင်ခောက်ယူလို့ရှိချောင်သိရတယ်ဒါပြင်ဦးဝင်းလိုင်အိမ်ပြင်မှာတွေ့ခဲ့ရတဲ့ခြေရာတိုင်းထွန်းနဲ့ကျွပ်ပြူရဲ့ချီယာတိုင်းထွာကလည်းအတူတူပဲဖြစ်နေတာကြောင့်ကိုရဲကောင်ရဲ့မန်းစားချက်တွေကမှန်ကန်တယ်လို့ယူဆစရာရှိလာပါတယ်။သူ့ရဲ့တွဲဘက်တငယ်ချင်းဖြစ်တဲ့မောင်နီဆိုတဲ့တငယ်ကလေးကိုဦးတင်ကြီးကခေါ်ယူမေးမြန်းတဲ့အခါပို့ပြီးတေချာနေတဲ့အချက်လက်ချက်ကိုတွေ့ရတယ်။မင်းနာမည်ကမောင်နီနော်။ဟုတ်ပါတယ်ဆရာကြီး။မင်းနဲ့အခုအသက်ခံထားတဲ့ကျွပ်ပြူနဲ့ကအရန်တွဲတဲ့တငယ်ချင်းနေဆိုတော့ဟုတ်လား။ဟုတ်တယ်ဆရာကြီး။ तू ဘယ်လိုဖြစ်လို့အသက်ခံရတာတော့။ကျွန်တော်တတ်တာမဟုတ်ဘူးဆရာကြီး။အဲဒီကဆုံးတော့ဦးတင်ကြီးကသူ့ရဲ့စုပြိုးတဲ့ဝမ်းပိုက်ကြီးကိုပုတ်သက်လို့တဲရင်ကသာတော့မပြောနိုင်မှုလीကွာမောင်နီကငိုတော့မတက်မျက်နာမဲရွယ်သွားလို့ဖះဆုမူကျုပ်ပြပါဆရာကြီးရေကျွန်တော်တတ်တာမဟုတ်ရပါဘူးမင်းအသေးချာမပြောနိုင်ဘူးပြောနိုင်ပါလေဗျာပြောနိုင်ပါလေဒါဖြင့်ပြောကျက်ပြူကဘယ်သူတတ်တယ်ပြောလीကျွန်တော်မသိဘူးဆရာကြီးငါ့ကိုမသိလားကျွန်တော်မသိဘူးလीမင်းသိတာပါရှိလေကျွန်တော်မသိဘူးဆရာကြီးကျွန်တော်တို့ကနဘေးကနေပြီးတော့မှရည်ကြမောကြပါသေးတယ်ရည်တန်နေဆုံးမှဦးတင်ကြီးကဆက်လို့ကဲမင်းနဲ့ကြွပြူနဲ့နောက်ဆုံးဆုံတဲ့အချိန်ကိုပြောစမ်းအဲဒီကမောင်နီကသူတို့နောက်ဆုံးဆုံတဲ့အချိန်ကိုပြောပြတယ်အဲဒီအချိန်ကဦးဝင်းလိုက်တည်ဆုံးပြီးချိန်တနည်းအားဖြင့်ပြောရရင်လူသက်မှုဖြစ်ပွားပြီးချိန်နဲ့ကဲ့ရဲ့ကလေးဖြစ်နေပါတယ်ဒါကြောင့်ဦးထင်ကြီးကတွေ့ကြတော့မင်းကဘယ်သူကဘာပြောလဲဘာမှမပြောဘူးဗျဘာကူမှလည်းမေးလို့မရဘူးတခုခုကိုအရန်ကြောက်နေတယ်လို့ပဲကျွန်တော်ကလည်းကြည်သာကြည်နေတယ်သူ့မျက်လုံးထဲမှာမြင်ပုံတော့မရဘူးနောက်တော့မပြောမဆိုဖုန်းကြီးကြောင်းပြက်ကြည့်ပါကူထွက်ပြေးသွားတယ်မင်းကလိုက်မသွားဘူးလားမလိုက်ပါဘူးဘာဖြစ်လို့လဲသူပစ္စည်းဝင်ခိုးတာကိုတရားအောင်မိသွားလို့သူကြောက်လန့်ပြီးထွက်ပြေးလာတာဖြစ်မှာပေါ့ကျွန်တော်လည်းသူနဲ့မတူတဲ့လမ်းကနေခွဲထွက်ပြီးပြေးရတော့တာပေါ့ကျွန်တော်တို့ကတရားမျက်နှာတရားကြည့်ပြီးတော့ခေါင်းတဆဆညှိနေမိကြတယ်အဲ့ဒီအချိန်မှာကိုရဲကောင်နဲ့ကိုမျိုးအောင်တို့အခန်းထဲကိုရှေ့စင်းနောက်စင်းရောက်ရှိလာကြပြီးတော့ကိုမျိုးအောင်ကဆရာကိုရဲကောင်ပြောပါဒီပုံလေးကိုကြည့်ပါအောင်ဗျသူ့ဖိုင်တွေထဲမှာပုံအချုပ်ကိုကိုရဲကောင်ကိုပြပါတယ်အဲ့ဒီပုံလေးကတော့ခဏန်းအနေနဲ့ဇယားကွက်တွေဖြစ်နေပြီးတော့မှစာဝိုင်းပုံစံရေးထားတဲ့ဇယားကွက်တွေလည်းပါဝင်ပါတယ်။စာဝိုင်းတစ်ခုမှာတော့နတအဣလို့ရေးထားသလိုနောက်ထပ်စာဝိုင်းဇယားတစ်ခုမှာတော့ရတ္တိဝယတနုဘာဝယဉ်ညိဇေဝယက္ခဏိဝဆိုပြီးရေးသားထားတာတွေ့ရတယ်။နောက်တစ်ခါလအခေယဝအခေယဒိုင်းမုအခေယခကြီးအခေယနောက်တစ်ခါနန်ဆိုတဲ့အလေတဲကနေအခေယတစ်လုံးကိုလည်းရေးထားတာတွေ့ရတယ်။နောက်တဲ့ပုံတစ်ခုကတော့အုတ်ထုတ်လူလူခေါင်းဆောင်လေးလူပုံတရံနဲ့ခဏန်းလေးတွေကိုရေးထားတာတွေ့ရပါတယ်။နောက်တဲ့ပုံတစ်ခုကတော့ပဇလုံးတကောင်ရဲ့ပုံစံဖြစ်ပါတယ်။အဲဒီမှာလည်းခဏန်းတင်ချာတွေကိုရေးထားတာဖြစ်ပါတယ်။ကိုရဲကောင်နဲ့လူကျွန်တော်တို့ကလည်းဝိုင်းဝန်းကြည့်ရှုကြပြီးတဲ့နောက်ကိုမြောင်နီးတို့ပဲကိုရဲကောင်ရဲ့မျက်နှာကိုသာပြန်ကြည့်လိုက်ကြတယ်။ကိုရဲကောင်က secret တလေးကိုမိကြီးဖွာရှာရင်းကအဲဒီပုံလေးကိုကျွန်တော်တို့လက်ကိုလွှဲထည့်ပေးပြီးဒီပုံလေးကဦးဝင်းလိုင်အိမ်ကရှာတွေ့လာတာလား။ဟုတ်တယ်။ကိုရဲကောင်ကဘယ်လိုလုပ်သိတာတော့။ဦးဝင်းလိုင်ရဲ့လက်ရည်ကိုကျုပ်လေ့လာတယ်လီ။ဒီပုံလေးကဘာတွေလဲဗျ။ရှင်းအောင်လော်ဂီအစီအစဉ်နဲ့ပတ်သက်တဲ့ပုံဒီပါ။ဟုတ်လားဘယ်လိုအသုံးပြုရတယ်လဲ။အဲဒီကဒီပုံလေးကိုအသုံးပြုပုံနဲ့ပတ်သက်တဲ့ဘူဒ္ဓရာချက်လက်တွေကိုရှင်းပြပါလေ။ကိုရဲကောင်ရဲ့ကြွေးဝါးတဲ့ဘူဒ္ဓရာကကျွန်တော်တို့အတွက်အထူးဆန်းမဟုတ်ပေမဲ့ဆွန်တော်လက်တင်ကိုမြောက်အတွက်ကတော့အထူးဆန်းဖြစ်နေပါလေ
ကိုမြောင်ကကိုရဲကောင်ကိုချီချူအားကြတဲ့အတန်းနဲ့ကိုရဲကောင်ကဒါတွေကိုလည်းသိတာဟုတ်လေးလာထားရတာပေါ့ဗျာဆောင်းတော်ကောင်တရားပြဖို့ဆိုတော့ကဘူးသူရကျွဲဝါဖို့လည်းလူတယ်နော်အစ်စ်ပဲပေါ့ဦးဝင်းလန်ကဒီပုံတွေကိုလည်းဆောင်းထားတယ်နော်ဆောင်းထားရုံနဲ့မကဘူးဦးဝင်းလန်ကိုယ်တိုင်ကဂဏီပညာရှင်တူဖြစ်နေပြီဗျဘာဖြစ်လို့ပြောနိုင်တာတော့ပုံဆွဲထားတဲ့လက်ရာကိုကြည့်လေရိုးရိုးဆွဲထောင်တတ်တတ်မဟုတ်ဘူးစိတ်အာရုံကိုအပြစ်ထည့်ပြီးဆွဲထားတာဒီပုံတွေထဲမှာသူ့ရဲ့စိတ်ဆွမ်းရဲ့လှိုင်းတွေကိုမြင်နေရတယ်ကြည်တန်ရင်တွေ့တယ်ကျွန်တော်တို့ကမကြည့်တယ်လို့မတွေ့ခဲ့ကြပဲနဲ့ကိုရဲကောင်ပြောပြမှမြင်နိုင်စွမ်းရှိကြတယ်။နဘေးကသာခေါင်းတညင်းကြီးနဲ့အင်းလိုက်ကြပြီးတဲ့နောက်ကျွန်တော်ကဒါဆိုရင်ကိုရဲကောင်ဒီအမှုကခန္ဓာပညာနဲ့ပတ်သက်နေနိုင်သလားဖြစ်နိုင်ပါလေ။ဒါဆိုရင်ဒီအမှုကိုလိုက်ဖို့အတော်ခက်နေနိုင်သလားကျွန်တော်ရဲ့အဲ့ဒီအမေကိုကိုရဲကောင်ကဘလို့မှပြန်မပြေပဲနဲ့ secret မိခိုးတွေကိုသာမှုတ်ထုတ်ပြီးတစုံတရာကိုလေးနဲ့စဉ်းစားနေတော့ကျွန်တော်တို့ကလည်းအလိုက်တသိနဲ့ညင်ညီလိုက်ကြတယ်။အဲ့ဒီအချိန်မှာပဲဒီအမှုကိုကျွန်တော်တို့နဲ့လူခွဲဆုံးဆန်းနေတဲ့ဦးဆန်းတွေနဲ့ကိုလက်ရာတို့ကရောင်ကန်တွင်ကိုပြာကြီးပြာနဲ့ဝင်ရောက်လာလို့အမှုကတော့ရှုပ်တဲ့ရှုပ်ပြီးပြူဘာဖြစ်လို့လဲဘာဖြစ်ရမလဲဦးဝင်းလိုက်ကိုတက်တဲ့ကြီးညွန့်ဆိုတဲ့လူကသိပြီးသားလူဦးစန်းလွင်ကသူ့ရဲ့စကားကိုဆက်လက်ပြီးရှင်းပြပါတယ်ဒီလိုဗျကျုပ်တို့ရဲ့စုံစမ်းတွေးကြည့်ချက်အရဒေသူဦးဝင်းလိုက်နဲ့တက်သူဦးကြီးညွန့်တို့ကတခါတော့ကအလွန်ရင်းနှီးခဲ့ကြတဲ့တငယ်ချင်းတွေပဲဦးတာဒီဆိုတဲ့လူနောက်တစ်ယောက်လည်းပါသေးတယ်၃ယောက်တည်းပဲသူတို့ကကိုကိုပင်ရွာမှာကြီးပြင်းနေတိုင်းခဲ့ကြပြီးတော့မှစိတ်တူကိုယ်တူဝါသနာတူတွေဖြစ်ခဲ့ကြတယ်အထူးသဖြင့်သူတို့ကခန္ဓာပညာရဲ့တေကူအထူးလိုက်စားခဲ့ကြတယ်တဲ့အကြမ်းမြင်တဲ့ပင်ပညာတွေမှာလည်းအထူးချွမ်းကျင်ကြတယ်တနေ့မှာသူတို့ကရသေကြီးတစ်ပါးစီကနေထူးခြားတဲ့နှင်းစီဆေးဦးတို့ကိုရခဲ့ကြတယ်အထူးသဖြင့်ဦးကြည်ညွန့်ကရတာပေါ့အဲ့ဒီနှင်းစီဆေးဦးကဘာဆွမ်းနေတော့မသိဘူးဦးကြည်ညွန့်ကခြံထဲနေရကိုအသုံးမပြုစီပဲနဲ့သူ့ဘာသာတနေ့မှာဖွက်ထားလိုက်တယ်အဲ့ဒီမှာ၃ယောက်သားစကားများကြတယ်နောက်တော့ဦးကြည်ညွန့်ကရဲဆက်ဆက်အသက်ခံလိုက်ရပြီးဦးဝင်းလိုက်နဲ့ဦးတာဒီကလည်းရွာကနေပျောက်သွားကြတယ်အဲ့ဒီပြည့်ရက်ကနှစ်20ကျော်ကြာခဲ့ပြီကျွန်တော်ကဥကြည်ညုံကအသက်ခံရမှန်ပြီမဲ့တည်သွားတယ်ဆိုတာသိကြရဲ့လားသိကြတယ်ဗျတရွာလုံးကဝိုင်းပြီးတချူပေးခဲ့ရတာခေါင်းတခြားကိုယ်တခြားဓာတ်နဲ့ခုတ်သွားလို့အလောင်းကောင်မှမနေပြန်ဆက်ယူခဲ့ရတယ်တဲ့အဲ့ဒီအချိန်မှာဆွမ်းတော်ဦးထင်ကြီးကသူ့ရဲ့စုပြိုးတဲ့ဝမ်းမိုက်ကြီးကိုလက်နဲ့ပတ်သက်လို့ဒါဆိုရင်အဲ့ဒီတေသူကဥကြည်ထွန်းတကယ်ဟုတ်မဟုတ်ဆိုတာကိုပြန်စဉ်းစားရမယ်အဲ့ဒီအချက်ကိုလည်းကျွန်တော်တို့စစ်စစ်ပြီးပြီတေသူကဥကြည်ညုံစစ်စစ်ပဲအထက်ထက်စစ်ပြီးပြီဥကြည်ညုံမှဥကြည်ညုံအစ်စ်ဦးတင်ကြီးနဲ့ကျွန်တော်တို့မျက်မှောင်ကျုပ်စဉ်းစားနေချိန်မှာကိုမျိုးအောင်ကဦးကြည်ညွန့်ရဲ့သားကများမဟုတ်ဘူးဦးကြည်ညွန့်ကတကောင်ကျွတ်ဘာဆွေမျိုးမှမရှိဘူးပြီးတော့လူပြိုကြီးဒါဆိုရင်သူ့တပည့်တယောက်ယောက်ဘာတပည့်မှမရှိဘူးစဉ်းစားစရာတခုပဲရှိတယ်ဘာများလဲဗျလူမသိလိုက်တဲ့တိတ်တိမ်ပုံသားများလားဆိုတာကိုပေါ့ဦးစန်းလွင်နဲ့ကိုလက်ရာတို့ကိုရှော့တက်လို့သိမရနိုင်ကြအောင်ရှေ့ပိုင်းမှာကျွန်တော်တို့နဲ့တင်ပြပြီးပြီဖြစ်လို့သူတို့ကလည်းအစွမ်းရှိသလောက်ကြိုးစားကြတယ်လူအလုပ်ပမာတာဝန်ကြီးလူစိတ်အထူးရှိကြပြီးကိုရဲကောင်ကိုမကျော်လွန်နိုင်ချင်းပုရုဇင်ဘာဝမနာလူစိတ်ဝင်သွားကြခြင်းသာဖြစ်ပါလိမ့်မယ်။ကိုရဲကောင်ကတော့ဘာစကားကိုမှဝင်မပြောဘဲနဲ့ secret attitude ကိုသာထုတ်ယူပြီးမင်းကြီးလို့တိတ်ဆိတ်စွာနဲ့ရှိနေပါတယ်။အဲဒီနောက်မှာတော့ကျွန်တော်တို့ကအုံနောက်ဆေးရန်ဆိုတဲ့အကြောင်းပြချက်နဲ့အလွန်ကမအပြောဆက်ကောင်းလာတဲ့လက်သမားခါခါဆိုင်ကိုအုပ်စုလက်ကြီးထွက်ရှိလာခဲ့ကြတယ်။ခါခါဆိုင်ကိုမရောက်မီလမ်းမှာပင်တေးဥဖိုးကြီးတယောက်ကကျွန်တော်တို့အုပ်စုစီကိုချင်းကပ်လာပြီးတဲ့နောက်ကိုရဲကောင်ကိုစူးစူးကြည့်လို့ဒီကမိတ်ဆွေကြီးကနာမည်ကျော်ဆုံးတော်ကြီးစားမင်းရဲကောင်တင်ရဲ့ဟုတ်ပါတယ်နော်။ကိုရဲကောင်ကတော့ထုံးစံအတိုင်းမတုံမလို့အမှုရာနဲ့ဟုတ်ပါလေ။ကျုပ်ကတော့အညာတရပါ။ကိစ္စချင်းလူရင်းကိုပြောပါ။ဒီလိုပါစိတ်မဆိုးဘူးဆိုရင်စားပလင်းရဲကောင်ကိုမိကုန်တချို့မေးချင်လို့ပါ။တဘောကပညာဆန်းကြီးတာပါ။အောင်မေခမရဆရာကိုရဲကောင်ကိုပညာဆန်းမလို့ကိုမျိုးကောင်ကအဲ့ဒီလိုထောသားကြီးဝင်ရောက်ပြောဆိုလိုက်တဲ့အခါတေးဥဘိုးကြီးကမမိန်ကြီးပြုံးလို့အခုလိုပြန်လဲပြောချတယ်။ဒီလိုပါကြားနဲ့စစ်တူရင်ဘက်မှာကျုပ်ကအင်မတန်ထူးချွန်တယ်။ဒီနားတိုင်းမှာဆိုရင်ကျုပ်ကမိသူတယောက်မှမရှိဘူး။ဒါပြင်ခင်ဗျားကကိုရဲကောင်နဲ့အဲ့ဒါဒီကစားချင်လို့မဟုတ်လားမဟုတ်ပါဘူးဗျာနာမည်ကျော်စားပလင်းရဲကောင်စဉ်းစားညာစဉ်းညာကိုသိချင်လို့ပါဘယ်လိုပြန်ကျင်တာတော့တေယောဘူးကြီးကကျွန်တော်တို့နီလန်းဘေးတပင်အောက်ကထိုင်ကုန်ဒန်းလေးစီကိုလက်ညွန့်ညွန့်ပြပြီးတော့ဒီကောင်မှစောစောလေးကတည်းကဘသူတွေထိုင်သွားကြတယ်လဲဆိုတာကိုသိချင်လို့အဲ့ဒီကဆိုတော့ဦးတင်ကြီးကတဟဲကြီးလို့သူ့ရဲ့စုပြိုးတဲ့ဝမ်းပိုက်ကြီးကိုလက်နဲ့ပုတ်ကဒီလောက်များဗျာကိုရဲကောင်မလို့ပါဘူးကျုပ်တို့ကပဲပြောပြလိုက်ပါမယ်အဲ့လိုပြောပြီးတော့မှကျွန်တော်တို့ရဲ့ဘက်ကိုလှည့်လို့ပြောဦးအောင်မင်းပြောဦးတင်ကြီးစောစောကဒီကလာတန်ရှိကြီးမှာယောက်ျားတယောက်နဲ့မိန်းမတယောက်ထိုင်သွားကြတယ်မလားဟုတ်ပါတော်တော်ခစ်ဆန်တဲ့သမီးစားတွေပဲအမျိုးသမီးက secret လေးကိုတော့မှထုတ်တော့သွားသေးတယ်အေးဗျသူတို့ထပြန်သွားတာအကောင်းပြန်သွားကြတာမှမဟုတ်စိတ်ဆိုးစိတ်ကောက်ပြီးပြန်သွားကြတာကူဟုတ်ပါဦးတင်ကြီးတယောက်တလန်းစီပြန်သွားကြတာကူဗျအမျိုးသားကဟိုဘက်အမျိုးသမီးကဒီဘက်အဲ့ဒီနောက်ဦးတင်ကြီးကတေယောဖိုးကြီးဘက်ကိုလှည့်လို့ဘဲနေလဲဗျဟုတ်တယ်မလားတေယောဖိုးကြီးကမျက်လုံးအပြူသားဖြစ်လို့ကျွန်တော်တို့ကိုကြောင်အန်းကြည့်ပြီးသူ့ရဲ့နောက်ဘက်နားမှာသူ့ကိုမြောက်ပင့်တော်တော်လိုက်ပုံရတဲ့ကလာသားချုပ်ကဆက်ပြပြနဲ့ရှိနေကြတယ်။ဟုတ်ဟုတ်ပါလေ။တေယောဘူးကြီးကအာဝတိဝန်ခံလိုက်တဲ့အခါအဲဒီကလာသားတွေကဝေါကနေဝိုင်းကြပြီ
တွေ့ပြီမလားဘူးကြီးဒါတော့မှစာပလင်းရဲကောင်မဟုတ်သေးဘူးနော်ဟုတ်ပါပြီဗျာသိပါပြီတွေ့ပါပြီဒီလိုပြောပြီးဘိုးကြီးကကျွန်တို့တို့ကိုအယူသေးပြီးလက်ထွက်သွားတော့ကလာကအုပ်စုကလည်းသူ့နောက်ကနေပြီးဟီလာဝါလာလိုက်ပါသွားကြတယ်ကျွန်တို့တို့ကပြောင်းစည်းစည်းသူတို့ကိုလှမ်းကြည့်ပြီးကာကာဆယ်ရှိရဖို့ဆက်ထွက်လာပါတယ်ကျွန်တို့နဲ့ဦးထင်ကြီးတို့ရဲ့သုံးသက်ပြချက်တွေကတာမန်လူအတွက်ထူးဆန်းနေပြီမဲ့ဇော်နောပညာအရာကတော့အခြေခံအဆင့်မြောက်တာရှိပါတယ်ခုံတန်းရှိအောက်ကမြေပြုံးမှာထင်ကျန်နေတဲ့ခြေရာအရာယောက်ျားတယောက်နဲ့မိန်းမတယောက်လို့ပြောနိုင်ခြင်းဖြစ်ပါတယ်ယောက်ျားခြေရာကရှုပ်နေရဖြစ်ပြီးမိမချီယာကတော့တံပိုးကြီးထောင်မြင့်ဖက်နဲ့ချီယာဖြစ်တဲ့အတွက်ခေဆန်တဲ့ဇုံလွဲလို့ဆွနေပါလေ။ဒါအပြင်ခုံထန်းအောက်က secret secret မှာနှက်ခန်းဒီအချို့ဆွန့်ပေးနေတဲ့အတွက်မိမကတောက်တုံးတာဖြစ်နေပါလေ။အပြန်ချီယာတွေကတယောက်တလန်းစီဖြစ်နေပြီးစောင့်နှင်းသွားကြတဲ့ချီယာတွေများဖြစ်နေလို့စိတ်ကောက်သွားကြတယ်လို့သိနေတယ်။ရိုးရိုးကလေးပဲဖြစ်ပါလေ။ကာကာဆိုင်ရောက်မှပဲကျွန်တော်တို့ကအဲ့ဒီအဖြစ်ကလေးကိုစမြုပ်ပြန်ပြီးကာကာရီကိုအရသာခံတော့လို့စိတ်ကိုဥဝင်လာရတဲ့သုံးမှုစီကိုပြန်မရောက်စေပဲအုံနောက်ကိုအနာပေးထားလိုက်ကြတယ်။အလာပါတလာပါပြောဆိုကြပြီ။စကားသုံးလေးခွန်းအောင်မှမပြည့်သေးချင်အနီးပါရက်ကွက်တွေကဆက်စုပြီးတော့မှနှုတ်ပါတတ်ပုံရတဲ့လူတူကကစနေကိုဝင်လာတော့သူနဲ့အတူထိတ်လန့်ပေါ်ရစကားတခွန်းပါလာပါတော့တယ်စောစောကဇေယျကွက်တွေရဲ့အကြောင်းကိုဆက်လက်ပြီးတော့မှရှင်းပြပါဦးမယ်အဲဒီဇေယျကွက်တွေကတော့အင်္ဂွက်မဟုတ်ပါဘူးပထမတစ်ပုံကအင်္ဂွက်မဟုတ်ပါဘူးဝိဒူရပေလေးလို့ခေါ်ပါတယ်အကွက်36ခွက်ရှိပြီးတော့မှဟော့ကင်းအရာတော့24ခွက်ရှိပါတယ်လက်ထောက်ပေရင်ဖြစ်ပါတယ်စိတ်ကိုဒီညင်ရှင်းလျောင်းထားပြီးမျက်လုံးစုံမိတ်လို့ဇေယျကွက်မှာလက်ထောက်ရပါတယ်ဟော့ကင်းတွေကတော့အခုလိုဖြစ်ပါတယ်တီးကြတဲ့မိငုံတစ်ခုကသာမေးရမှာဖြစ်ပါတယ်။နံပါတ်3ညယခုမေးမရပါနောက်မှမေးပါ။နံပါတ်1အနောက်ရှက်မရှိရင်အောင်မြင်ပြီ။3အလုပ်ကိုဂရုမစိုက်ရင်ပျက်စီးတတ်ပြီ။4သုံးရက်အတွင်းပြေးလည်ပြီ။5သတိမရှိရင်ဆုံးရှုံးနေတာပြီ။6လက်ဝင်ပြီ။အမှတ်တရပျက်စီးဝင်ပြီ။9အကြောင်းဝင်လောက်ရမိအခြေမဟုတ်။10သုံးရက်ကျော်မှအောင်မြင်ပြီ။9ငွေကန်ကောင်းပြီ။10ဆက်ကျိုးစားရင်အောင်မြင်ပြီ။11ပြန်စင်းစားမယ်ကိစ္စပါ။12ဆက်တာလုပ်ပြီးတော့13ငြင်းနေလိုက်အောင်။14အမှုကင်းဖြစ်နိုင်တယ်။15ကိုအားကိုကို16အပြောကိုအချားကိုဆင်ခြင်း19ငွေမချင်းနဲ့18ကံကောင်းတော့မယ်19ခရီးသွားစရာရှိသွားလိုက်ပါကောင်းတယ်20သုံးရက်တွေဒုက္ခကြုံမယ်21ဆွေးနွေးစရာမရှိတဲ့ပြဿနာကြုံမယ်22ပြင်းနေလို့မဖြစ်ဘူးနည်းနည်းအားထုတ်မှ23ကိုချင်းတရားကိုထင်းရင်အကျိုးရှိမယ်24ရမ်းမလို့နဲ့ဖြစ်လာပါလိမ့်မယ်မြင်းကြောင်တက်တဲ့ဘော်ကိုထောင်းမြင်လဲတုံညလိုပဲယူဆရပါမယ်ပုံနှစ်ကတော့လက်ထောက်ပေးနေမှာရှိကြပါတယ်ဟော့ကင်းလေးခုလည်းရှိပါတယ်ခီးသွားလာမှုနဲ့ပတ်သက်ပြီးအဟောအမေးတွေများပေမဲ့အခြားကိစ္စတွေမှာလည်းသုံးလို့ရပါတယ်မြင်းပေါ်ကျရင်ဟောကိမရှိဘူးထမ်းမေးလို့လည်းမရပါဘူးနားငယ်ကတော့ခီးသွားသူအဆင်ပြေတယ်ပြန်လာအောင်မှမဟုတ်တကတော့ခီးသွားသူပြန်လာတော့မယ်အကတော့ပြန်လာတာလက်တော်တော်ရောက်နေပြီဤကတော့ရောက်တော်ရောက်တော်မီပုံလေးမှဆိုရင်တော့စမဖြစ်ပါတယ်ရက်ကောင်းရက်မြက်ကိုရွေးပြီးရွှေပြားပေါ်မှာရေးရတယ်နန်းဆိုတဲ့နေရာကိုကိုမွေးနန်းကိုရေးထည့်ပါတတိုင်းနဲ့အပြီးရေးရတယ်အဲ့ဒီနောက်ရှင်သေးဝလိကာတာကို9ကောင်းရွှတ်ပါပန်းလူပြီးနှက်တွေကိုမြစ်တာပို့ပါကူမာဆောင်ထားတဲ့ငွေရှင်နဲ့ရေးစိန်ထားပြီးရောင်းကုန်တွေကိုပတ်ပြန်ထားရင်အလင်းမြန်ရောင်းရမယ်။ပုံ9ကတော့လက်ထောက်ပေးတယ်မှာ။ဂျေးစီပုံစံဖြစ်ပြီးဂျေးစီပေးတယ်လို့ခေါ်ပါတယ်။ဗုဒ္ဓဘာသာမဟုတ်သူတွေလည်းယုံကြည်စွာသုံးရကြိုးထူပါတယ်။ဟောကွက်တန်ငယ်ကျေပြန့်တယ်။အချင်းကိုသာတင်ပြပါမယ်။1အမြင့်ဆုံးကိုရောက်မယ်။ထွက်ပေါက်ရှိနေတဲ့သဘောကိုစောင်းပါတယ်။2ထိဆုံးမဟုတ်ပြီမဲ့အလေလက်ထက်သားမယ်။3အတိုက်ခိုက်ကောင်းမယ်။4အရေးချင်းရှိပြီမဲ့သွေးအေးတက်သွေးဝီတက်ပါတယ်။5အချက်ချာချသူတယောက်ဖြစ်မယ်။6အေးချင်းချမ်းနေတဲ့သူ။9စိတ်ကူးကောင်းသူကြွချမ်းမဲ့သူ။ပုံ6ကတော့လက်ထောက်ပေးတယ်မှာပဲဟောချက်တွေကတော့အခုလိုပါ1အမြင်ကျေပြတ်မှုကြောင့်ကောင်းစားမယ်2လောက်ရကရင်ရှိမယ်3အောက်ချလူတန်းစား4အတိတ်ကံကောင်းမယ်5ကောင်းသောလုံးနဲ့ပဲအကျိုးပေးမယ်6ကျမ်းမာရေးကောင်းသူအေတဲအားတဲ့လှုပ်လှုပ်နိုင်သူ9တာမန်ကောင်းဆောင်10တာမန်လူ9ကြိုးစားခံကူမဲ့သူ10အလစ်လဲကျသူပြဿနာနေသူဒီကနေ့ရဲ့ဝတ္ထုလေးကိုဒီနေရာလေးမှာခေတ္တရန်နာလိုက်ပါရခင်ဗျကျွန်တော်တို့ရဲ့ channel လေးကိုလည်း like and subscribe လုပ်ထားပေးပါဦးဖြေးနာမှာရှိတဲ့ notification လေးလည်းနေပေးထားပါခင်ဗျသမတ်တက်ဆက်ပေးမဲ့ဇာတိမိုင်းလူလည်းဆက်ဆက်ဆောင်မျိုးနားဆင်ပေးပါအောင်အားလုံးကိုထူးပဲကျေးဇူးတင်ပါတယ်